505ကကြီးနဲ့ထောင်ဒဏ်နှစ်ချမှတ်ခံထားရတဲ့ကချင်အမျိုးသားကွန်ဂရက်ပါတီ KNC ဥက္ကဋ္ဌဒေါက်တာအမ်ကောလာဟာလွတ်လပ်ရေးနေ့မှာမြစ်ကြီးနားအကျဉ်းထောင်ကနေပြန်လည်လွတ်မြောက်လာခဲ့ပါတယ်။စကောက်စီရဲ့လွတ်လပ်ရေးနေ့ပြစ်ဒဏ်လွတ်ငင်းခွင့်နဲ့ပြန်လွတ်ပေးလိုက်သူအကျဉ်းတူအကျဉ်းသား9000ကျော်တဲ့ကဒေါက်တာအမ်ကောလာလည်းပါဝင်လာတာဖြစ်တယ်လို့ KNC ပါတီတာဝန်ရှိသူကပြောပါတယ်။KNC ပါတီဥက္ကဋ္ဌဒေါက်တာအမ်ကောလာက2021ခုနှစ်ဩဂုတ်လ25ရက်နေ့မှာနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်905ကနဲ့နေပြည်တော်ကနေထောင်တန်းတဲ့ချမှတ်လိုက်ပြီးရဲ့နောက်မြစ်ကြီးနားမြို့မှာလည်းအဲ့ဒီပုံမှန်နဲ့ပဲထပ်မံတရားစွဲဆိုခံထားရသူဖြစ်ပါတယ်2022ခုနှစ်မတ်လ9ရက်နေ့ကမြစ်ကြီးနားအကျဉ်းထောင်ကိုရောက်လာတဲ့သူကိုမြောက်ပိုင်းတိုင်းစစ်ဌာနချုပ်ဒုဗိုလ်မှူးကြီးတန်ထိုက်ကပုံမှန်905ကနဲ့ထပ်မံတရားစွဲဆိုခဲ့ပေမဲ့ဒီလိုလက်ရင်းနေမှာတော့အမှုကနေကွင်းလုံးကျွတ်လွတ်မြောက်ခဲ့တာလို့ပါတီတာဝန်ရှိသူတယောက်ကပြောပါတယ်